Nigarabella, my favorite a brand ye bo no cosmetically yai pe ni ya ba my favorite nega bella tu ait thot the ya bella ho du du twe yai khe ya bo no aku ga ro tu a nakhan ni ye pi lo tu a ho di eyebrow ye eyebrow ဆိုတာကဟိုအရင်ခေတ်ကကျိုးဆွဲနှခမ်းနေပေါ့နော်အဲ့ဒီခါလေးကိုအထူးပြုလိုက်ပြီးတော့ကျိုးဆွဲ eyebrow လေးဆိုပြီးတော့အယောင်သုံးယောင်ပေါ့အဲ့ဒါထုတ်တယ်ပြီးလို့ရှိရင်နှခမ်းနေပေါ့နော်နှခမ်းနေရမတ် lip ပေါ့နော်အဲ့ဒီနှခမ်းနေရတော့အယောင်၅ယောင်အဲ့ဒါထုတ်ထားပါတယ်နောက်ဆုံးတစ်ခုအနေနဲ့ကတော့အဲ့ဟိုမျက်ခုံးဆွဲတဲ့ခါမှာတချို့ကအသားကိုပေါ့နော်နိုင်ငံခြားအတွင်းနဲ့အသားမျိုးလိုချင်တဲ့ quality ကောင်းကောင်းလိုချင်တဲ့ဖြစ်တဲ့အတွက်ကြောင့်ကိုအဲ့ easy eyebrow ပေါ့နော်အဲ့ pencil လေးအဲ့ဒီဟာမှာလည်းမျက်တောင်မျက်ခုံးမွေးသားကိုပေါ့နော်ပို့ပြီးတော့ရှည်စေတဲ့ microfiber ပေါ့နော် liquid ပါတယ်ဒီပစ္စည်းကိုပေါ့ဒီသုံးခုမြောက်အနေနဲ့ထုတ်လုပ်ထားပါတယ်ဘယ်လိုလဲဒီကကအပြင်သွားလို့ရှိရင်ဘာမှမပါရင်တော့နှခမ်းလေးတော့အာပါအောင်လို့ဆိုးကြရပါတော့အဲ့တော့ဟိုဒီနှခမ်းလေးကသူက matte type ဆိုတော့နည်းနည်းလေးတော့ခြောက်တယ်ဒါပေမဲ့လည်းဟို main လေးအတွက်အရင်အဆင်ပြေရပါတော့သူက color မျိုးစုံလာတယ် color 5မျိုးရှိရ9ယောက်ရှိရပါတော့ဆိုတော့ဟိုဒီထဲကဘယ်လိုအနီလေးဆိုအရင်ကြိုက်တယ်ဆိုတော့ဒီ cosmetic ကိုလည်းအာထွက်လိုက်လာအပြပါလို့ပဲလာပြောချင်ပါတယ်ဟုတ်လက်ရှိပေါ်ဒီထုတ်တာရဲ့၃မျိုးကတော့မေဘွန်းတို့ဟိုပါပေါ့နော်ထိုင်းရဖန်ခေါက်ဆက်ရုံကနေပေါ့မေဘွန်းတို့စာချုပ်ချုပ်ပြီးတော့ဒီမေဘွန်းတို့လိုချင်တဲ့ quality ရဲ့ကုန်ချမ်းရည်ကိုပြောပြီးတော့ပေါ့နော်တေချာအကောင်းဆုံးအစစ်စစ်ပေါ့နော်ဒီစပြီးတော့အဲထုတ်လုပ်ထားတာဖြစ်ပါတယ်နောက်ပိုင်းကျရင်လည်းအဲကိုရီးယား cosmetic ဆက်ရုံနေနေပေါ့နော်ဆက်ပြီးတော့ထုတ်မဲ့ပစ္စည်းတွေလည်းရှိပါတယ်ဒီပစ္စည်းရဲ့ထုတ်ရခြင်းရွယ်ချက်ပေါ့နော်နှစ်ခုရှိပါတယ်မေဘွန်းတို့ဒီမြန်မာနိုင်ငံမှာပေါ့နော်ဒီနိုင်ငံခြားလာတဲ့ပစ္စည်းတွေသုံးကြတယ်နောက်တစ်ခုကဒီတော်တော်များများကဒီ main ကလေးတွေအလှကုန်ပစ္စည်းတွေမှာပေါ့နော် chemical ပါလာဘလိုတွေလဲပေါ့နော်ဒီအညေရောကင်းရလားပေါ့အဲ့ဒီဟာကိုမေဘွန်းအနေနဲ့ဒီပစ္စည်းရေထုတ်လုပ်ဖို့တက်ကိုအရန်ကိုစဉ်းစားခဲ့ပါဗျ။အဲ့တော့မေဘွန်းတို့ဒီပစ္စည်းရဲ့အားသာချက်အနေနဲ့ဆိုရှင်လုံးဝပေါ့နော်ဒီ quality အနေနဲ့ main ကလေးတူပေါ့နော်မြန်မာနိုင်ငံမှာရှိကြတဲ့အမျိုးသမီးတူရဲ့ဒီအသားရေပေါ့နော်လုံးဝထိခိုက်မှုမရှိအောင် quality ကိုဦးစားပေးထုတ်ထားတယ်။ဒါအပြင်ကိုဈေးနှုန်းအနေနဲ့လည်းတကယ်ကိုတင့်တင့်တော့ပေါ့နော်ဈေးနှုန်းနဲ့ပဲလူတိုင်း300အောင်ဆိုမေဘွန်းကစီစဉ်ထားပါဗျ။ဟုတ်ဒီလားပေါ့နော်ဒီဇင်ဘာ25ရက်နေ့မှာဒီမေဘွန်းတို့ဒီ my favorite cosmetic showroom ရဲ့ပေါ့နော်၃နှစ်ပြည့်တဲ့နေ့ပေါ့နော်အဲ့ဒီနေ့မှာမေဘွန်းတို့ဒီ my favorite ဒီ cosmetic တွေကိုစတင်ပြီးတော့ရောင်းချမှာဖြစ်ပါတယ်။ဟိုမြန်မာတပြည်လုံးကိုဖြန့်ချီမှာဘာလို့ဆိုမေဘွန်းတို့ဒီဟိုလက်ကားယူနေကြပေါ့ကိုယ်စားလှယ်တွေပေါ့အရင် cosmetic ခေတ်ကဒီကိုယ်စားလှယ်ယူနေကြဒီမိတ်ဆွေတွေအားလုံးကလည်းမေဘွန်းနဲ့အတူတူပူးပေါင်းပါဝင်မယ်ပေါ့နော်အဲ့တော့မေဘွန်းတို့25ရက်နေ့မှာမြန်မာတပြည်လုံးကိုတပြိုင်တည်းထဲပေါ့နော်သူတို့ရဲ့အကူအညီနဲ့ဖြန့်ချီမှာဖြစ်ပါတယ်။